နီးစပ်လာရင်တော့ပြိဿကိုအသိပေးပါပါသူကပဲအများရန်အသိပေးပြီးတော့အများရန်ချပြနေကြဆိုတော့လေဟိုအခုလည်းဟိုနီးစပ်လာပြီဆိုရင်တော့သူပြောပါပါအဲ့တော့ဆန်းကြောင်မှာတော့မြဲချောက်ပါလေကွာဒီမှာဆန်းကြောင်ဆိုတော့လေအဲ့ဒါတကယ်ကြီးရတယ်တကယ်ပြုတ်တယ်နော်မတူရဲ့ဆောက်တော့လဲဆောက်တော့ငါတို့နှစ်ယောက်တန်တရားမှာမဆုံမချင်းဟာရီဆန်အိမ်ကြီးအတွင်းကမကျွတ်မလွတ်မရှိပါစေတင်းတော့ဒီဆလန်လေးမှာကတော့ဒါအထိတော်ဆိုတဲ့အတိုင်းပေါ့နော်ကျွန်တော်လည်းဒါလေးကတော့ပရိသတ်တွေချဲ့လဲချမယ်ဒီရက်ကကြတော့ကျွန်တော်လည်းလဲချမယ်နော်ဟုတ်ကဲ့ဒီတိတ်ဆောင်ကိုလေးပြပြမတူဘူးမင်းတို့ကြတော့ငါကိုရလဲချပြီးသားလေအဲတို့ flight တွေကလည်းဒီမှာကချက်ဖို့လည်းကောင်းတယ်ပြောကြောက်ဖို့လည်းကောင်းတယ်ဟုတ်လို့ဖြစ်နေတာဟာအဲ့မှာဆိုတဲ့ဆုံးတယ်လေပါပါတရားကြီး။အော်အဓိကကတော့လေတော်တယ်ကိုကိုဆိုင်းအောင်ကျေးဇူးတင်တယ်ပိုပိုအန်ဒရက်ပြီးတော့ကျတော့ဟိုကျတို့လိုမျိုး LGBT တွေကိုတလေးစားနေပေါ့နော်ရိုက်ပေးကိုမြင့်မြတ်တို့ဒါဆူဆူတို့လည်းကျေးဇူးတင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တို့မင်းသမီးတွေအတက်ကြီးတွေကရိုက်ပေးမှတို့တွေဆိုတာဒါတဖြည်းဖြည်းနဲ့နေရာရတာလေကျေးဇူးတင်ပါတယ်။ပြီးတော့ဆုံးကလည်းပျော်ရအောင်ပေါ့ပြီးတော့အဲ့ချိန်ကမှတ်မှတ်ရမင်းမျိုးမှာအရန်အေးတာအရန်အေးတော့လေလုံးဝရိုက်ရင်လည်းညာဘက်တည်းနိုင်စင်းနေရွယ်ရိုက်ရအောင်ဆိုတော့လေအမတ်တရားတွေတောင်ကုန်းပေါ်ရိုက်တဲ့နောက်ဆုံးပြန်ကန်နေညဆိုအမတ်တရားပဲเนาะတောင်ကုန်းဘက်မှာရိုက်ရဆိုညအဲ့လိုတော်တော်ကြီးကိုမိုးချုပ်တယ်ပြီးတော့အဲ့လည်းပြီးမန္တလေးလည်းတန်းဆင်းကြပဲအကုန်လုံးကလေဟုတ်ကဲ့အဲ့လိုတော့မရှိပါဘူးဒီလူတွေကလေဟိုဘယ်လိုကောင်းလဲကိုတရုတ်ဆောင်မလုပ်လဲဟိုမင်းသမီးနဲ့မိတ်ကက်ဆရာဆိုအမြဲစုံနေကြပဲလေအဲ့လိုမျိုးဆိုဟိုအထူးထူးလေးတော့မရှိဘူးဒါပေမဲ့လည်းအဲဒီလိုမင်းသမီးတွေမင်းသားကြီးတွေနဲ့ရိုက်ရဆိုတော့သူတို့တကဒါကန့်ကောင်းခြင်းပေါ့နော်သူတို့လည်းကျေသူတင်ပါတယ်ဟုတ်အမတ်တရားဆိုရင်ဒီကလေးရိုက်တော့ကဒီကလည်းပြီးတော့ကိုဗစ်စာဖြစ်ကောကိုဗစ်စာအဲ့မှာတွေကပြီးခန့်နေကြအတန်နေကြားအတန်နေကြားပြီးတော့အဲ့သူတို့ဆိုနောက်တစ်ချိန်တည်းတဲ့ချိန်ໃຫຍ່ແລ້ວຍາຍອ້າຍນີ້ຍາມມາຈွန်ຍາတော့ອ້າຍນີ້ນ້ອງນີ້ມັນເດສໍເລງຄົນນີ້ໄປປີສໍຊင်းປີຍາຈະຊິນຫອກອ່າອັມັດຕຽາເນາະເນາະດີກາລີ້ຍາຍເດີ້ປີອຍານຄະນະມັດຕຸຍໍສໍຍານແລ້ວເອຍແຫຼະປີອໍໃຫຍ່ແດງຍາລະຕະເກຍຕຽ6ແດງເນາະຕະເກຍຕຽ6ແດງຈောက်ດາບໍ່ຍາມສຸນຍາລະອາລະສຸນຫນີຈາແລ້ວနိုင်နိုင်ပါအဲ့လိုလိုအဲ့လိုရရရရပြီမိုးလင်းမှာစုနေကြအကုန်လုံးကတနေရာထဲမှာစုနေတရားကိုလာဆွဲမှာဆိုလက်ကုတ်မှာဆိုလို့အဲ့လိုအဲ့လိုအဲ့လိုတော့အချောက်ကံမမက်ရတော့သူ့နဲ့ဟိုလင်းလင်းနဲ့နှစ်ယောက်အဲ့လိုလှည့်ပြီးရှည်လိုက်တဲ့အခါမှာတော့တရေမန်းသူ့လည်းရည်ရည်လေးကြီးအားလုံးအဲ့ဒီကက်ဆိုလဲပြီးတော့တအိမ်လုံးပြီးပြတ်ကြအောင်သူတို့နှုတ်ဆက်တာနေမှာပေါ့လေဟာ KTV ရလာဟိုးပစီကားတွေကထွက်လာတာပါမောင်တော်ရဲ့ဟာကတ္တာဆန်းကြောင်မှာတော့မြဲချောက်ပါလေကွာဒီမှာဆန်းကြောင်ဆိုတော့လေအဲ့ဒါတကယ်ကြီးရတယ်တကယ်ပြုတ်တယ်နော်မတူရဟုတ်ကဲ့နီးစပ်လာရင်တော့ပြိဿကိုအသိပေးပါပါသူကပဲအများရန်အသိပေးပြီးတော့အများရန်ချပြနေကြဆိုတော့လေဟိုအခုလည်းဟိုနီးစပ်လာပြီဆိုရင်တော့သူပြောပါပါပြောတော့ဆင်းဆက်ထားတာတော့ဟိုဟိုတလောကပုံလေးအတင်ထားတယ်လေအဲဒါဆိုရင်လေးနှစ်ပေါ့။အဲဒါလေတကယ်ပြောရင်လည်းဟိုဘလော့ကိုလည်းဒါမင်းသမီးလိုက်ကိုလည်းဖြတ်တန်းပြီးပြီ။အဲမင်းသမီးဆိုရင်လူပဲလူသားရလူပဲသူတို့မှအချစ်တင်မဟုတ်လို့ကောင်းရှိရဲ့အဲ့တော့ဝမ်းတာရဲကိုဒါကိုတာသမီးတွေပဲလေတကယ်ဆိုစုံမဲ့ကလေးပွက်တဲ့လေးပူရဲတော့ဘယ်လိုမျိုးကောင်းကောင်းမွန်မွန်အိမ်အောင်ကြမယ်ဆိုတော့တကယ်ဝမ်းတာပါရဲ congratulation ပါ။ပြောတယ်သူပြောတယ်သူအရင်ပြောတယ်ကျွန်မမေးကြတော့တော့ယူပြီးရင်လို့ကျွန်မကသားပြီး AC ပဲနေတော့ပါလား။ကျွန်မဟိုတော့အဲ့လိုမျိုးပါနော်အမေအနုပညာသမားဆိုရင်အနုပညာဝတ္တနာပါတော့လောက်ကလောက်ပါပဲအာသူနဲ့တွေ့ပြီလေနော်အဲအဲ့ဒါတွေအကုန်လုံးကတော့ဒါအမျိုးသမီးတွေခံစားကြပါဘောခံစားမှုမှာပေါ့နော်ဒါတော့ဒါဆိုလဲဒါတော့ကိုအိတ်တော့တစ်ခုတောင်းတော့မယ်ဆိုရင်ဒါလိုအပ်တာတွေကြည့်ချင်နေပြီဘက်ကသမီးတွေရှိနေဘက်ကပြည့်စုံနေတာပါအရာအလုံးဒါတော့ကျူတေးလေးလာတာဟုတ်ပြိဿကတော့ဒါကတော့အမျိုးဆုံးရှိရပါပဲလေ။ဒါကတော့ဆရာပြိဿတည်းရဲ့ခံစားချက်ပါပဲ။လာပေးပါတော့အဓိကတော့လေဟိုသူတို့ချင်းလို့ရှိရင်လာပေးပါတော့နော်။အဲ့ပြီးတော့ကျတော့ဒါတရုတ်ဆောင်တွေကလည်းတကယ်ကိုတော်ရဲတရုတ်ဆောင်တွေပဲရိုက်ထား။ပြီးတော့ကျဇလန်လေးကလည်းစမ်းတယ်ပြီးတော့တရေကမဟာတတရေကလည်းကြောက်စရာလည်းတကယ်ကောင်းသလိုတကယ်ဟိုပျော်လဲပျော်မယ်ဒါလေးပါပေါ့နော်။ဟိုအားပေးပေးပါလို့ပဲပြောချင်တယ်။ aggressive ပေါ့အဲ့လိုစပီးရည်နဲ့ထိန်းတော့ပေါ့လား။အဲ့အဲ့ဒီအဟိုင်ရတော့အရန်လေးတယ်တပီလောက်ရှိရခေါင်းပေါ်မှာမရရင်ကင်တာတာနောက်ကမတူ့
အရန်ပင်ပန်းနေပင်ပန်းအဲ့ဒါအရင်နေအကြီးနေလေသူတို့ခင်ဗျာလေအဲ့လိုဝစ်ဆုံပြီးဖွင့်တယ်နော်ဟုတ်ကဲ့ဒီမှာလေဒီမှာရှိပါပါ